อารมณ์แม่มิงลาครับเนี่ยไลฟ์เพจอ่ะนี่ภิโรซีซั่น10เสร็จพรุ่งนี้ก็จะอยู่ชื่อปิ้วเลยจัดตามอย่างโหสิ้นเย็นๆสุดแล้วซีซั่นก็นี่ภิโรธรรมมิสุอารมณ์โหมิงลาวาลุนครสัตตาภิโรจุสุไลฟ์ไปจนเราเนี่ยซีซั่นนี้กูซ้อมอยู่หน้าท้องของอายุเมื่อสุรุษเนาะ เฟซบุ๊กแพลตฟอร์มบอกว่านี่พี่ดอกจะทำเรื่องนี้มันยังไงมาไลฟ์เพจของนี่พี่ดอกทุกหนึ่งปีนี่ไปเลยยูทูบบอกมาเลยจนรู้เยี่ยวิดีโอชาฟูพี่ดอกจิชูรู้ยังไงสุดเลยจ้องหมดเลยอารมณ์ดีเลยมาป้าลูกไปเลยจนรู้ดีซีซั่นนี้มาพี่แกลงแกเลยเดี๋ยวบ้านนับปากกันอีสับพี่ดอกทำยังไงแค่ยิ่งเสียมาป้าเลยปีนี้ดีจันทร์จันทร์เลยมาไม่เต็มที่ว่าเลยปีนี้ดอกเสียบ้าจ้องหูจนรู้ลีลาแกละปีนี้ดอกเสียบ้าเลยมาพัฒนาปีนี้เน
တတရားပြည့်ညတ်တော်ကိုကျွန်တော်တို့ကဒီနေ့အတူတူလေ့လာခွန်အားယူကြဖို့ရန်အတွက်ဖြစ်ပါတယ်ဆိုတော့ဘုရားသခင်ကိုတော်လိုက်မိမ့်မွတ်တော်မူခဲ့တဲ့ဟာကြောက်ပြားပေါ်မှာကပီးတင်ပြီးတော့ဣသေလလူမျိုးတော်ကိုမင်းတို့တွေလိုက်ရှောက်ရမယ်လိုက်နာရမယ်ပြည့်ညတ်တရားဒါတွေပဲဖြစ်တယ်လို့ပြောခဲ့တဲ့အတွက်ကျွန်တော်တို့လည်းတည်တည်ရှာလေ့လာပြီးတဲ့အခါမှာခွန်အားယူဖို့ရန်အတွက်လိုအပ်တယ်ဆိုတာကိုဥစွာပထမသတိချက်စီလိုပါတယ်ဒီနေ့တတိယပြညတ်တော်ကိုကျွန်တော်လေ့လာတဲ့အခါမှာထွတ်မြောက်ကြအခန်းကြီး20အပိုင်း19မှာပါတယ်။သီးဘုရားသခင်ထာဝရဘုရား၏နာမတော်ကိုမူတာနဲ့ဆိုင်ပြီးမမွတ်ဆွနေဆိုရက်ကြံ့ကြံ့လေးအမိပြုပြီးတဲ့အခါမှာကျွန်တော်အတူတူကဆင်ခြင်ခွန်အားယူဖို့ရန်အတွက်ပြင်ဆင်ထားပါတယ်။ဆိုတော့တတိယပြညတ်တော်ဟာသီးဘုရားသခင်ထာဝရဘုရား၏နာမတော်ကိုမူတာနဲ့ဆိုင်ပြီးမမွတ်ဆွနေဆိုရက်ထွတ်မြောက်ကြအခန်းကြီး20အပိုင်း19မှာပါတဲ့အချက်ကိုမှုဆိုနေတာဖြစ်ပြီးတော့ဒါကကျွန်တော်ရဲ့ဘဝအတ္တအတွက်ဘာတွေများအတိပဲရှိလဲဓမ္မဟောင်းခေတ်ကာလကောင်ပြီးခဲ့ပြီမဲ့လေယနေ့ခေတ်ဓမ္မသစ်ကာလခေတ်ခေတ်တွေကြော်လွန်လာပြီးတဲ့အထိတိုင်အောင်ကျွန်တော်တို့ကဘာများအတိပဲရှိလဲကျွန်တော်တို့ဘလို့လိုက်နာဆောင်ထင်းတင်တယ်ဆိုတော့ဒီနေ့ကျွန်တော်အတူတူခွန်အားယူရင်ဖြစ်ပါတယ်ဒီအကြောင်းပြောတဲ့ခါမှာအချက်၃ချက်ကိုကိုးကားပြီးတော့ပြောပါမယ်ပထမတစ်ချက်ကတော့ translation ကိုခေါ်တဲ့ဘာသာပြန်ခြင်းအကြောင်းပဲဖြစ်ပါတယ်အဲ့တော့ဆရာယုဒတဟာဆိုလို့ရှိရင်ကျွန်တော်တို့အခုဗမာပြည်မှာအများဆုံးဖတ်နေတဲ့ဆရာယုဒတမူလို့ခေါ်တဲ့ဆရာယုဒတဘာသာပြန်တဲ့ကျမ်းစာကိုကျွန်တော်တို့ဖတ်တဲ့အခါမှာခုနကကျွန်တော်ဖတ်ပြသွားတာเนาะတီးဘုရားသခင်ထာဝရဘုရားနာမတော်ကိုမူတာနဲ့ဆိုင်ပြီးမမွတ်ဆွနေလို့ခေါ်တာပြန်အဲ့တော့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းကြအကြောင်းတစ်ခုအဖားလို့ဆရာယုဒတဟာဟိဘရုစကားကိုကောင်းကောင်းနားလည်တဲ့ကျွမ်းတဲ့လူဖြစ်တဲ့ကြောင့်ဗမာကျမ်းစာကိုဘာသာပြန်တဲ့အခါမှာသူကဟိဘရု original text အနေပြီးတော့ဗမာဘာသာကိုတိုက်ရိုက်ပြန်နေတဲ့အကြားထဲမှာတစ်စင့်မခံဘူး။တပြင်တချို့ကျမ်းစာတွေဆို Hebrew ကနေ English ကိုပြန်နေပြီးတော့ English ကနေပြီးတော့ဗမာလိုပြန်တာ။အစင်က၃ခုဖြစ်သွားတယ် translation ကအဲ့မှာ like ကတာပြုတ်ရတာကွဲလွဲမှုတွေကပို့ပြီးတော့များသွားနိုင်တယ်။အဲ့တော့ဆရာကြီးတန်ရဲ့မူကတော့ Jesus တော့ကြောင့်ဒီလိုပညာတတ်လူမျိုးကိုကျွန်တော်တို့အတိုင်းကြီးကိုဘုရားသခင်ကပို့ဆောင်တဲ့အတွက်ကြောင့်သူက Hebrew ကနေတိုက်ရိုက်ဘာသာပြန်တဲ့အတွက်ကြောင့်သူရဲ့ဘာသာပြန်ခြင်းကတစ်စင့်နဲ့ရှိတယ်ဆိုတော့လေကျောင်းခင်ကျေးဇူးတော်ချီးမွမ်းပြီးတော့ကျွန်တော်တို့ဒီနေ့ကျမ်းစာအတူတူလေ့လာဖို့ရန်ဖြစ်ပါအဲ့တော့ဒီနေ့တတိယပြည့်ညတ်တော်လို့ပြောရတဲ့တင်းဤဘုရားသခင်ဒါရဝဘုရား၏နာမတော်ကိုမူတာနဲ့ဆိုင်မမွတ်ဆွမြဲဆိုတဲ့ဘာသာပြန်မှာတဲ့အင်္ဂလိပ်လိုဘာသာပြန်တဲ့မူတော်များများမှာဘယ်လိုရေးလဲဆိုရင် You shall not take the name of the Lord your God in vain You shall not take the name of the Lord ရေးပါအဲ့တော့ပညာရှင်တော်တော်များများကမူရင်း original hebrew text အဒီဘာသာပြန်ခြင်းဟာနည်းနည်းလေးဟိုမပေါ်လွင်စေဘူးလို့သူကထောက်ပြတဲ့အချက်ရှိပါမူရင်း hebrew text ကိုဘာသာပြန်တဲ့အခါမှာဒီထက်ပိုပြီးတော့အတိတ်ပဲပိုပြည့်စုံအောင်ပြန်ဖို့လိုအပ်တယ်လို့ထောက်ပြတဲ့အခြေအနေရှိပါအဲ့တော့သူကဘယ်ကျမ်းစာကိုပြန်ညွှန်းလဲအင်္ဂလိပ် translation တွေအများကြီးရှိတယ်တဲ့မှာ NIV လို့ခေါ်တဲ့ new standard version ကိုသူကညွှန်းပါnew standard version မှာဖတ်ဘာသာပြန်ထားတဲ့ဟိုကပို့ပြီးတော့ထိရောက်တယ်ဆိုတော့ねကျွန်တော်လည်းအဲ့ဒါကိုရှာပြီးတော့ဖတ်ပါတယ်အဲ့မှာဘယ်လိုရေးထားလဲဆိုရင် you shall not take မဟုတ်ဖဲနဲ့ you shall not misuse the name of the lord your god in vain လို့ရေးပါဆိုတော့ misuse ဆိုတဲ့စကားလုံးပြောအဲ့တော့ you shall not take the name of the lord သင်ပြန်ခင်တော်ပြားကြီးနာမတော်ကိုမူတာနဲ့ဆိုင်ရင်မမွတ်ဆိုနေမပြောဆိုနေဆိုတာမျိုးတော့ပဲဖြစ်တယ်အဲ့တော့ misuse လို့ပြောတဲ့ခါမှာကျတော့လောဟမဆိုတော့အတုံးမချနိုင်လို့ပြောတာတင်းရဲ့အတ္တဒါတင်းရဲ့ပြောဆိုခြင်းတင်းရဲ့လုတ်ကင်ခြင်းတွေမှာဘုရားသခင်ရဲ့နာမတော်ဘုန်းတော်ရှုံချစရာမဖြစ်စေအောင်အတ္တမရှင်အတ္တရှင်ခြင်းတွေကိုရှောင်မ
လုတ်ကန်ခြင်းတွေရှောင်မပြောဆိုခြင်းတွေကိုရှောင်မလို့ဒီညမှာအဲ့တော့ဒီစကလုံးကိုသုံးတာပို့ပြီးတော့ဟိုမူရင်း Hebrew text နဲ့ပို့ပြီးတော့စီလျော်မှုရှိတယ်အတိတ်ပဲပို့ပြီးတော့နီးစပ်မှုရှိတယ်ဆိုတဲ့အကြောင်းအဲ့တော့ပထမတစ်ချက်ကတော့ translation ဖြစ်ပါတယ်အဲ့မှာတော့ကဘာပေါ်မှာကျမ်းစာကိုစနစ်တကျလေ့လာတဲ့ပညာရှင်တော်တော်များများတော့ NIV version မှာဘာသာပြန်ထားတယ် misuse ဟာအလွယ်သုံးစားမလုပ်ပါနဲ့ဆိုတဲ့ဟာကိုပို့ပြီးတော့မူရင်းနဲ့နီးစပ်တယ်လို့ပြောတဲ့အတွက်ပထမတစ်ချက်အနေနဲ့ကျွန်တော်တို့translation ကိုကျွန်တော်တို့သတိပြုလို့ရန်အတွက်ပြောလို့ဒုတိယတစ်ချက်ကကြတော့ထွန်းမြောက်ကျမ်းခန်းကြီး20အပိုက်9မှာပါတဲ့ဒုတိယပိုင်းလေးဖြစ်အောင်အဲ့တော့ထွန်းမြောက်ကျမ်းအခန်းကြီး20အပိုက်9မှာတင်းဤဘုရားသခင်ဒါတော်ပြားရဲ့နာမတော်ကိုမူတာနဲ့ဆိုင်မမွတ်ဆိုနဲ့မပြီးသေးဘူးဒါတစ်ချောင်းမရှိသေးအဲ့အပိုင်းဤအပိုင်းငယ်ခုနှစ်မှာနှစ်ချောင်းရှိတယ်ဒုတိယတစ်ချောင်းမှာအချောင်းမူသားတဲ့နာမတော်ကိုမူတာနဲ့ဆိုင်မွတ်ဆိုသောသူကိုအပြစ်မရှိဘူးထာဝရဘုရားမှတ်တော်မူတယ်အပြစ်မရှိလို့မပတ်ဘူးတော့ဒီလိုလုပ်လို့ရှိရင်ဆိုတော့မင်းဒီလိုလုပ်လို့ရှိရင်ခွင့်မလိုဘူးတော့လို့ပြောတာအပြစ်ရှိတယ်လို့မှတ်မယ်လို့ပြောတာဆိုတော့ပြည့်ညတ်တော်10ပါးစလုံးမှာထောက်မြောက်ကြအခန်းကြီးဒီ20မှာပါတဲ့ပြည့်ညတ်တော်10ပါးစလုံးကိုကျွန်တော်ကြည့်တဲ့အခါမှာဒါလုပ်လို့ရှိရင်ခွင့်မလွတ်ပါဘူးလို့ပြောတဲ့ပြည့်ညတ်တော်ဒီပြည့်ညတ်တော်တပါးပဲရှိတော်တော်လေးကိုဒါထူးဆန်းတယ်ပေါ့တော့အပိုင်ငယ်ခုနှစ်မှာကျွန်တော်တို့ကနှစ်ကြောင်းရှိအကြောင်းကနာမတော်ကိုမူတာနဲ့ဆိုင်ရမွတ်ဆိုတော့သူကိုအပြစ်မရှိဘူးထာဝရဘုရားမှတ်တော်မမူလို့တည်ရတာအဲ့တော့ပြည့်ညတ်တော်10ပါးထဲမှာဒီတတရမြောက်ပြည့်ညတ်တော်ဟာတော်တော်လေးကိုထူးခြားတယ်လို့ပဲမှတ်တမ်းတရမယ်လို့ပဲကျွန်တော်တို့ပြောရမှာဖြစ်ပါတယ်အဲ့ဒါကိုမင်းတို့လုပ်တယ်နော်ဒီအဲ့ဒါဆိုလို့ရှိရင်မင်းတို့ဘုရားသခင်အပြစ်ရှိတယ်လို့ကျင်းနေမှတ်ပါမယ်ဆိုတော့မှတ်ချက်ကိုပါဒီနေရာမှာကျွန်တော်တို့တော့ဘုရားသခင်ရဲ့နာမတော်နဲ့ဆက်ဆံပြီးတော့မူတာနဲ့ဆက်ပြီးတော့မွတ်ဆိုခြင်းနေကျွန်တော်တို့ရဲ့ဘဝအတ္တတာအားဖြင့်ဘုရားသခင်ရဲ့နာမတော်ရှုံးချစရာအလုပ်တွေအပြုအမူတွေအပြောဆိုတွေအသက်ရှင်ခြင်းနေစိတ်ကူးယဉ်ခြင်းနေဆုံးဖြတ်ခြင်းနေကျွန်တော်တို့ရှောင်ပြုရန်အတွက်တင့်နေဆိုတော့လေဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့ခွန်အားယူဖို့ရန်အတွက်ဖြစ်ပါတယ်တတိယတစ်ချက်တတိယတစ်ချက်ကကြတော့နာမတော်ကိုပြောတဲ့အခါမှာတော်တော်လေးကိုကြည်ကြဲဝန်းစဉ်းစားဖို့လိုပါတယ်အဲ့တော့ဒီနေ့ကဘာကြီးမှာများသောလူမျိုးတော်တော်များများမှာစာနေမ်လို့ခေါ်တဲ့ family name လို့ခေါ်တဲ့ဒီနာမည်ဟာသိပြီးတော့အရေးကြီးဥပမာအဖြစ်ဒီအထူးသဖြင့်ဥရောပတို့ဟိုဒီအနောက်ကဘာမှာတရုတ်လူမျိုးတွေမှာဆိုရင်လည်းရှိရပေါ့နော်လီမျိုးနွယ်ကိုယူမယ်ဆိုလို့ရှိရင်လည်းဒီသူ့ရဲ့လီဆိုတဲ့ဟာကိုဒီအမျိုးသမီးဟာသူယူတဲ့အမျိုးသားရဲ့ဟို surname လို့ခေါ်တဲ့ family name ကိုသူကယူရတယ်ဟလားဟုတ်လား Mr. Smith ဆိုရင်လည်းအဲ့လိုပဲသွားပြီးတော့ Nancy ကယူတယ်ဆိုရင် Nancy Smith ဖြစ်သွားတယ်ဟာ Nancy ရဲ့အဖေက Peter ဖြစ်ပေမဲ့လည်း Nancy Peter မဟုတ်တော့ဘဲ Nancy Smith ဆိုပြီးတော့ယူရနာမည်ဟာအရေးကြီးတယ်ဒါပေမဲ့ကျွန်တော်တို့ဗမာလူမျိုးတွေမှာတော့များသောအားဖြင့်ကျွန်တော်တို့ရဲ့နာမည်ရာ family မှာအဲ့လို surname လိုမျိုး family name လိုမရှိဘူးကျွန်တော်ရဲ့အဖေနာမည်ကဦးနေဝင်ကျွန်တော်နာမည်ကတေဆောက်ဝင်းဒါတော့ဝင်းနှလုံးတော်သေးတယ်ကျွန်တော်တင်ငယ်ချင်းလေးမှာဆိုအဖေနာမည်ကဦးတင်ထွန်းဟုတ်တားနာမည်ဟာလှမျိုးဆိုတာမျိုးရှိတယ်အဲ့တော့ကျွန်တော်စီမှာအဖေရဲ့နာမည်စဉ်တတာမျိုးတွေဘာမှပြမှာမရှိဘူးဒါပေမဲ့အင်္ဂလိပ်စကားပြောကဘာလို့ပြောတဲ့အနောက်ကဘာမှာတော့ဒီနာမည်ယူခြင်းလို့ဥမာပြည့်ယဉ်ကျေးမှုအစဉ်တန်းမြင့်မာတဲ့တရုတ်လူမျိုးတွေဟလားသူတို့ရဲ့အစီမှာဆိုလို့ရှိရင်လည်းဒီနာမည်ဟို family name ကိုယူရတဲ့ဟာတော်တော်လေးအရေးကြီးပါတယ်အဲ့တော့နာမည်တစ်ခုလို့ပြောတဲ့အခါမှာဒီဘုရားသခင်တင်းဤဘုရားသခင်ထာဝရဘုရားကြီးနာမတော်ကိုမူတာနဲ့ဆိုင်ရဲ့နမွတ်ဆိုနဲ့ဟုတ်လား NIV version လို့သုံးမယ်ဆိုရင်ဟိုအလွယ်သုံးစားမလုပ်နဲ့နာမတော်ဘုရားသခင်ရဲ့နာမတော်အလွယ်သုံးစားမလုပ်နဲ့လို့ပြောတဲ့အခါမှာဒီထက်ပိုပြီးတော့ဘလို့လေးနဲ့တဲ့အတိတ်ပဲရှိလဲဆိုတော့လေကျွန်တော်ဒီညမှာအတူတူစဉ်းစားပြရမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒီညမှာဘာညာကိုကိုးကားခြင်းလဲဆိုတမန်တော်ဝုဒ္ဓအခန်းကြီးစမကိုအပိုင်ငယ်73ကနေပြီးတော့76မှာပါတဲ့အချက်ကလေးကိုကျွန်တော်ကဒီနေရာမှာကိုးကားချက်မှာတမန်တော်ဝုဒ္ဓအခန်းကြီး19အပိုင်ငယ်73ကနေ76ဖတ်ပြပါရစေနော်အပိုင်ငယ်တမန်တော်ဝုဒ္ဓအခန်းကြီး19အပိုင်ငယ်73မှာထိုအခါအရရတုလှည့်လေ၍ဒိဋ္ဌံတစ္ဆာပေးတတ်သောယူရလူချို့တို့ကပေါလုဟောပြောသောယေရှုကိုငါတိုင်တယ်၍သင်တို့ကိုဒိဋ္ဌံတစ္ဆာပေး၏ဟုဆိုလျက်နတ်ဆိုးဆွဲသောသူတို့၏ပေါ်၌သခင်ယေရှု၏နာမတော်ကိုမွတ်ဆန်းကြ၏အဲ့တော့ဓမ္မတိကာလအထူးသဖြင့်အသင်းတော်တည်ထောင်တဲ့ကာလဟာအင်မတန်မဟို
အောင်းဘုရားနမိတ်လက္ခဏာရဲ့ပြည့်နှံ့နေပါဟလားတနေ့တည်းမှာရှင်ဘီတုတရားဟောကြားပြီးလူသုံးတောင်လောက်ကပြန်လူသုံးတောင်တရားဟောကြားတဲ့ပုံနဲ့လူသုံးတောင်ဟာပြောင်းလဲဆိုတာကတကယ်ကြီးမားတဲ့အောင်းဘုနမိတ်လက္ခဏာဖြစ်ပါဟလားနော်ရှင်ဘောလူရဲ့ဆုတောင်းခြင်းကြောင့်ယောဂလက္ခဏာပျောက်တာတွေဟလားထောင်တကားပွင့်သွားတာတွေတန်ကြိုးတွေကျွတ်သွားတယ်ဓမ္မတိကာလမှာတမန်တော်တွေကိုအသုံးပြုပြီးတော့ဘုရားသ
ုံးတယ်ဒါအစွမ်းတတ်တယ်ဟလာငါမှတခြားပေးကြမှာမရှိဘူးလေဟလာဟာမင်းသခင်ရွှေနာမအပြင်လမ်းထားလျှောက်တော့ဟာဒီသခင်ရွှေနာမအလုတ်ဖြစ်တာပဲဆိုတော့လူတွေကဘာဖြစ်လဲဒီနာမည်နဲ့လှုပ်ရှားခြင်းလားအော်တမန်တော်မှုတို့ခန်းကြီးစခုမှာယူလာလူတို့ကဒါမျိုးကိုလုပ်တယ်အဲ့တော့သူတို့ကဘာပြောလဲပေါလုပြောတော့အဲပေါလုပြောတဲ့အဲဒီမှာဒီစကလုံးမျိုးလေကျွန်တော်သဘောကျအောင်နော်ယူလာလူချို့တော့ပေါလုဟောပြောတော့ယေရှုကိုငါတိုင်နေပြီတင်တို့ကိုဒိတ်ထားဒိတ်ထံတစ္ဆာပေးတယ်လို့ပြောပေါလုဟောပြောသူသိတာမဟုတ်ဘူးဒါမဲ့ရှင်ပေါလုပြောလို့သူသိတဲ့ယေရှုရဲ့ name နာမည်ကိုယူပြီးတော့သူကနဆိုးတွေကိုနှင်ထုတ်တယ်ဆိုတဲ့အကြောင်းပေါ့အဲ့တော့နာမည်လို့ပြောတဲ့အခါမှာဒီနာမည်ဟာ just a name နာမည်တစ်ခုသာလို့ဆိုတာမဟုတ်ပါဘူးအဲ့ဒီတော့မှပို့ပြီးတော့နဆိုင်နဲ့ထူးဆန်းတဲ့အရာတွေရှိတင်တယ်ဆိုတော့တော့ကျွန်တော်သဘောပေါက်တယ်ဘလို့ဖြစ်တယ်လဲဒီလူတယောက်ကိုမင်းသိလားဆိုတော့သိတာပေါ့ဒါတော့ဥလှပါပေါ့ဒါတော့ဘာဖြစ်လို့ဆိုတော့တလန်ထဲမှာနေလို့တရက်ခွက်ထဲမှာနေဥလှကိုသိရဒါပေမဲ့ဥလှကိုသူတကယ်သိလားဆိုရင်မသိဘူးဥလာကိုတကယ်တိတယ်ဆိုလို့ရှိရင်ဥလာအင်ပေးနာမှာဥလာနဲ့ရင်းနှီးတယ်ဥလာနဲ့စကားပြောမှုတယ်ဥလာကိုကူညီမှုတယ်ဥလာလည်းသူ့ကိုကူညီပေးမှုတယ်ဟဲ့လားဥလာနဲ့သွားပြီးတော့စကားပြောမှုတယ်ဥလာကြိုက်တာတွေကိုလည်းတိတယ်ဟလားဆိုတော့အဲ့လိုမျိုးရင်းနှီးတဲ့ relationship မရှိဘဲနဲ့နာမည်တစ်ခုတည်းပဲဆိုရင်တော့ဘာမှအဓိပ္ပာယ်မရှိဘူးနာမည်ဆိုတဲ့အနောက်မှာ relationship တစ်ခုရှိဖို့လိုအပ်တယ်ဆိုတော့ကျွန်တော်သဘောပေါက်ဖြစ်ပါအဲ့တော့တမန်တော်တို့ခန်းကြီး19အပိုင်ငယ်14ကိုဆက်ဖတ်ကြပါတကေဝအမည်ရှိသောယေဘရာဟိမင်းသား9ယောက်တို့သည်ထိုးသူပြုကြတကေဝအမည်ရှိတဲ့နတ်ဆရာရောင်ရောင်ဘာရောင်လူရဲ့ဟလားဒီမှာယေဘရာဟိလို့ပြောပါယေဘရာဟိမင်းရဲ့သား9ယောက်တွေကအဲ့လိုမျိုးပဲလုပ်တယ်ယေရှုနာမယေရှုနာမယေရှုနာမနာမည်ပဲတည်တယ်ယေရှုဘယ်သူမှမတည်အပိုင်ငယ်15ယောက်တဲ့ခါကျတော့နတ်ဆိုးကလည်းယေရှုကိုငါတည်ပေါလုကိုလည်းငါတည်တင်တို့ကအဘယ်သူနည်းဟုပြောဆိုပြီးလေဒီမှာလာဘူးအပိုက်ငယ်စနာပါယေရှုရဲ့နာမဖြင့်နှစ်လွတ်တယ်လို့အဲ့ဒီတာကေဝရဲ့သား9ယောက်ကလိုက်ပြီးလှုပ်ရှားနေတဲ့အချိန်မှာအဲ့နတ်ဆိုကသူတို့ပြန်ပြီးယေရှုလည်းငါတိတယ်တဲ့တင်တို့ပြောတဲ့ပေါ်လူကိုလည်းငါတိတယ်မင်းတို့ကြောင့်မှမတိဘူးအမှနတ်ဆိုကခါလေးလှုပ်တာအဲ့ဒီလူတွေအဝတ်တောင်မဝတ်နိုင်တဲ့အပိုက်ငယ်16မှာဖတ်ပြီးတော့ပြရလဲဆိုတော့ကျွန်တော်တွေ့ရအဲ့တော့နာမည်တစ်ခုဖြစ်လာပြီဆိုတော့နာမည်တစ်ခုလည်းမဟုတ်တိဗျာသခင်ထာဝရဘုရား၏နာမတော်ကိုနာမတော်ကိုမူသားနှင့်ဆံ၍မမွတ်ဆိုနှင့်နာမည်တစ်ခုလည်းမဟုတ်ဘူးဒီနာမည်အကြောင်းကိုကျွန်တော်ပြောတဲ့အခါသခင်ရှုခွတ်တော်ပြောကျွန်တော်တို့ဘယ်လောက်တည်လဲသူနဲ့ကျွန်တော်တို့ဘယ်လောက် relationship ရှိလဲသူ့အကြောင်းကျွန်တော်ဘယ်လောက်လေ့လာသူနဲ့ကျွန်တော်နေ့စဉ်ဘယ်လောက်စကားပြောလဲသူလှုပ်စေခြင်းတဲ့အတိုင်းကျွန်တော်တို့ရဲ့ဘဝအတ္တမှာဘယ်လောက်အကောင်းဖြစ်ပေါ်တယ်လဲဆိုတာဒီနေ့ကျွန်တော်သတိပြုဖို့ရန်အတွက်ဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနေ့ကသတိပေးလို့ပါဆိုတော့ဒီနေ့ပညာတော်ဆယ်ပါးရဲ့တတိယပညာဖြစ်တဲ့ဖွံ့ဖြိုးအကျဉ်းအခန်းကြီး20အပိုင်ငယ်9မှာပါတယ်တင်းဤဘုရားသခင်ထာဝရဘုရား၏နာမတော်ကိုမူတာနဲ့ဆိုင်ရင်မမွတ်ဆိုမျိုးဆိုတဲ့အကြောင်းမှာအချက်3ချက်ကိုဒီနေ့ချင့်ကြင်ပြီးတော့ကျွန်တော်တို့ခွန်အားယူဝင်ပြဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ရဲ့ဘဝတက်တာမှာလဲဒီတတိယပညာတော်အားဖြင့်တင်းဤဘုရားသခင်ထာဝရဘုရားသခင်တို့ကျွန်တော်ရဲ့အတ္တတွေအသက်ရှင်တဲ့ခါမှာအကောင်းဆုံးအသက်ရှင်တဲ့လူတွေချင့်ကြင်တဲ့လူတွေသူလှုပ်ရှင်ကြတော့သူနဲ့ relationship ရှိပြီးတော့ဘုရားသခင်နဲ့တူပြီးအကောင်းဆုံးအသက်ရှင်တဲ့ယုံကြည်ပြီးလေလားခရစ်ယာန်ကျဲသူအမြင်ခံတဲ့ခရစ်ယာန်မဟုတ်ဘဲနဲ့ခရစ်တော်ကျင့်စေခြင်းသောအရာတွေလှုပ်ရှင်ခြင်းသောအရာတွေဆုံးဖြတ်စေခြင်းသောအရာတွေကိုလှုပ်ဆောင်နိုင်တဲ့သူတွေဖြစ်နေကျွန်တော်ရဲ့အသက်တာတွေအကောင်းဆုံးအသက်ရှင်နိုင်တဲ့ဒီကောင်မတွေဖြစ်နိုင်ကြပါစေလို့ပြောရင်းနဲ့ပဲဒီနေ့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးသတ်ပါရဲ့ဆုံးသတ်ချင်ပါလေရောက်ချင်းဒီတိုင်းကိုဘုရားသခင်ကောင်းချီးပေးပြီးတော့ဉာဏ်ပညာပေးပြီးတော့ကျွေဝစွာဖြင့်ဘုရားသခင်ရဲ့အလိုတော်တိုင်းအသက်ရှင်နိုင်တဲ့ယုံကြည်သူများအဖြစ်အံ့ဖို့ရန်အတွက်ကောင်းကြီးပေးပါစေလို့ဆုတောင်းပေးနေပဲဒီကနေ့ရဲ့အစီအစဉ်ကိုဆုံးသတ်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ